ိုင်ဝမ်မှာရှိတဲ့ယူလီမြို့နယ်လေးကအဆုံးမရှိကျေဝန်းလာတဲ့လေကွင်းတွေကြောင့်လူသိများထင်ရှားပါတယ်။ဒီမြို့နယ်လေးဟာထိုင်ဝမ်နဲ့မြန်မာနိုင်ငံကြားမှာထူးခြားတဲ့သမိုင်းဝင်အမှတ်ရတွေကိုလည်းပိုင်ဆိုင်ထားပါတယ်။မြန်မာလွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းဟာ1942ခုနှစ်ကယူလီမြို့နယ်မှာနှစ်လကြာအောင်ကိုလိုနီအင်္ဂလိပ်လက်အောက်မှလွတ်လပ်ရေးရရှိစေရန်ရဲဘော်၃ကြိမ်နဲ့အတူစစ်လေ့ကျင့်ရေးတန်နှံကိုလေ့လာဆွေးနွေးခဲ့ပါတယ်။အသေးစိတ်မှတ်တမ်းအတိအကျကိုတော့တိုကျိုမဘင်ကိုက1989ခုနှစ်မှာထုတ်ဝေခဲ့တဲ့မြန်မာလွတ်လပ်ရေးလှည့်ဝတ်သမိုင်းစာအုပ်မှာမှတ်တမ်းတင်ထားပါတယ်။In my memory ကျွန်တော်ကယူလီမျိုးနယ်လေးမှာမွေးဖွားကြည့်ပြင်းပြီးအထက်တန်းမတိုင်ခင်အထိဒီမျိုးငယ်လေးမှာကြောင်းတက်ခဲ့ရတာဖြစ်လို့ကျွန်တော်အတွက်တော့ယူလီမျိုးနယ်လေးကပျော်ရွှင်ကြည်နူးပွဲကောင်းပြီးနှွေးထွေးတဲ့အမှတ်တရတွေနဲ့ပြည့်ညံ့နေပါတယ်။ထိုင်ဝမ်လူမျိုးတွေနဲ့မြန်မာလူမျိုးတွေကတော်တော်လေးတူကြပါတယ်။ပထမတူတဲ့အချက်ကတော့အလွန်ကိုဖော်ပြတက်ကြတာပါပဲ။ဒုတိယအချက်ကတော့ဘာသာတရားကိုင်းဆိုင်ကြပါတယ်။ပြီးတော့လူလက်စွာရွေးချယ်ကိုယ်ပိုင်ခွင့်လည်းရှိပါတယ်ထိုင်ဝမ်နိုင်ငံမြို့တော်ထိုင်ပေရဲ့ပွာရှင်လမ်းမှာဆိုရင်တော့မြန်မာနိုင်ငံမှာရွှေ့ပြောင်းလာရောက်နေထိုင်သူ4000ကျော်ရှိပြီးမီဒီယာများအဆိုအရထိုင်ဝမ်ရှိရွှေ့ပြောင်းနေထိုင်သူလူဦးရေအများစုမှာတစုအပါအဝင်ဖြစ်ပါတယ်စားသောက်ဆိုင်များနဲ့ဆိုင်များရှိမှာမြန်မာဘာသာနဲ့ရေးသားထားတဲ့စိုင်းပုတ်တွေကိုတွေ့ရှိနိုင်ပါတယ်။ဒီလမ်းနဲ့လမ်းပတ်ဝန်းကျင်နေရာများကိုမြန်မာလမ်းဟုလူသိများထင်ရှားပါတယ်။မြန်မာကျောင်းသူကျောင်းသားအများစုကလည်းပညာထက်ဆင့်စီးပူးဖို့အတွက်ထိုင်ဝမ်ကိုလာရောက်ကြပါတယ်။ထိုင်ဝမ်ရဲ့ဒီကွန်ပျူတာထုတ်လုပ်တဲ့လုပ်ငန်းမှာကဘာရဲ့ဒီ80ရာခိုင်နှုန်းမှာကဲကဲမှာရှိတဲ့ပစ္စည်းတွေကတူထုတ်ပြတာဖြစ်နေတဲ့ကွန်ပျူတာနဲ့ပတ်သက်တဲ့ကွန်ပျူတာ science ဆိုတာမျိုးဒီ hardware ကဒီ production ဆိုတာမျိုးဆိုရင်အဲ့မှာလည်လာတင်ပါတယ်ဒါကျွန်တော်ဟိုအရင် recommend ပေးပါတယ်ယခုနှစ်မှာ COVID-19 ကကမ္ဘာကိုချိန်ချောက်လျက်ရှိပြီးအသက်များစွာနဲ့ကမ္ဘာစီးပွားရေးကိုကြီးမားစွာထိခိုက်စေပါတယ်ထိုင်ဝမ်နိုင်ငံဟာလည်းခံစားခဲ့ရတဲ့နိုင်ငံတွေထဲမှာတစ်ခုအပါအဝင်ဖြစ်ပြီး COVID-19 ကိုရင်ဆိုင်ရမှာကျင့်သုံးတဲ့နည်းစနစ်များကြောင့်ကမ္ဘာတွန်းမှာချီးမွမ်းပြောဆိုခြင်းတွေခံခဲ့ရပါတယ်။ဒါပြင်ထိုင်ဝမ်ဟာမြန်မာနိုင်ငံအတွက်စေဝါအထောက်အကူပစ္စည်းများနဲ့စွမ်းဆောင်ရည်မြင့်တင်ပေးခြင်းကဏ္ဍတွေမှာလည်းကူညီပေးလျက်ရှိပါတယ်။ဧပြီလအစောပိုင်းမှာစပြီးမြန်မာနိုင်ငံတို့ယောဂကယ်ဆယ်ရေးပစ္စည်းများကိုလေကြောင်းမှတဆင့်ပေးပို့ပြီးကောင်းမွန်သောအကာအကွယ်များရရှိစေရန်ကျန်းမာရေးဝန်ထမ်းများကိုလှူဒန်းခဲ့ပါတယ်။အရေးသွေးအကောင်းဆုံးသော Surgical Mask 2000, Protective Gown 2000, N95 Mask 5000,PPE 5000 2RT-PCRN test kits 5 body temperature scanner များသာမကပဲကွန်ပျူတာများနဲ့ tripod များပါပါဝင်ပါတယ်။ဒါရီဟာထိုင်ဝမ်အစိုးရနဲ့ပြည်သူတို့ရဲ့ခင်မင်ရင်းနှီးမှုအထိမ်းအမှတ်ဖြစ်ပါတယ်။ ICT ထုတ်ကုန်များထုတ်လုပ်ခြင်း၊စိုက်ပျိုးရေးလုပ်ငန်းများ၊စေဝါလုပ်ငန်းများ၊အစစ်မြေပညာရေးတက္ကသိုလ်ပညာရေးနဲ့ခီးသွွားလုပ်ငန်းတိုးတက်ရေးများမှာမြန်မာနိုင်ငံနဲ့ထိုင်ဝမ်နိုင်ငံတို့ရဲ့ခိုင်မာတဲ့ဆက်ဆံရေးကိုသိသာစွာမြင်တွေ့နိုင်ပါတယ်။မြန်မာနိုင်ငံမှာယင်းနှိမ့်မြုံနှံမှုလမ်းဖွင့်ထားသည့်ထိုင်ဝမ်ဟာယင်းနှိမ့်မြုံနှံမှုပြုလုပ်နေမှာဖြစ်ပါတယ်။မြန်မာနိုင်ငံအတွက်ထိုင်ဝမ်မှစိုက်ပျိုးရေးနည်းပညာများတိုးတက်စေဖို့ကူညီပေးမှာဖြစ်ပါတယ်။ဒါ့အပြင်ထိုင်ဝမ်ဟာပညာရေးနယ်ပယ်မှာနာမည်ကြီးလူသိများထင်ရှားတာကြောင့်ပညာရေးမှာလည်းမြန်မာနိုင်ငံကိုကူညီနိုင်ပါတယ်။ထိုင်ဝမ်ယင်းနှိမ့်မြုံနှံသူတွေကတရုတ်နိုင်ငံမှာစိန်ခေါ်မှုတွေပုံမှုရင်ဆိုင်လာရတာနဲ့အမျှမြန်မာနိုင်ငံအပါအဝင်အာဆီယံနိုင်ငံများမှာနေရာပြောင်းလဲကစီးပွားရေးလုပ်ငန်းများကိုလုပ်ကင်လိုကြပါတယ်။မြန်မာနိုင်ငံကလည်းထိုင်ဝမ်ယင်းနှိမ့်မြုံနယ်သူတွေကိုယ်နိုင်ငံလာရောက်ဖို့တခြားနိုင်ငံတွေနဲ့ရှင်ပြိုင်ဆွဲဆောင်ရမှာဖြစ်ပါတယ်။ကျွန်တော်ကလည်းမြန်မာနိုင်ငံအစိုးရအနေနဲ့ထိုင်ဝမ်ယင်းနှိမ့်မြုံနယ်သူတွေကိုမြန်မာနိုင်ငံမှာလာရောက်အခြေချနေထိုင်ပြီးစီးပွားရေးတိုးတက်မှုနဲ့အလုပ်ကင်အခွင့်အလမ်းများကိုတိုးမြှင့်နိုင်စေမယ့်အခွင့်အရေးတွေကိုလက်မလွတ်စေဖို့တိုက်တွန်းလိုက်ပါတယ်။